Yami Devani Yoga Dora Deniwa Madanido
Hola.
ပြီးတော့ဆိုရင်စိတ်ခက်ကเนาะ
ကျူလို့ပြတယ်အဲ့ကျူလို့တဲ့ကုသိုလ်ကောင်းမှုရဲ့အကျိုးကျေးဇူးကိုတမလုံးဘွားကိုရောက်သွားတဲ့ပုံစံကြီးရှားပါသလားပေါ့နော်အဲ့ဒီဥစ္စာကိုဒီကစားနေပုံသားကြီးကနေမြတ်စွာဘုရားတခင်ကိုလျှောက်ထားပူလာရှိတယ်ပေါ့နော်အဲ့တော့ဦးဇင်းတို့မြတ်စွာဘုရားတခင်ကိုတော့မြတ်ဥပမာနဲ့ဟောပြတာရှိတယ်ထောပတ်ဦးတို့ဦးနော်ထောပတ်ဦးတို့ဦးကိုမင်းကြည့်လာတယ်အဲ့ဒီကြည့်လာတဲ့ထောပတ်ဦးကို
ဒီကြားတယ်နော်ဒီဝါတရေစေကြားတယ်ပြောကြောင်းလို့ကြားတယ်သူတို့ပုံစံတွေတော်တော်လုံးကြီးပေါ့နော်အဲ့ဒီလိုလုပ်တဲ့အတွက်ကြောင့်တော်တော်ငေါ့ရောက်သွားတဲ့ပုဂ္ဂိုလ်ဟာရှားပါသလားပေါ့နော်ဘုရားဝယ်လို့ရှားတယ်ပါမဘုရားအဲ့ဥပမာလေးတခုပြီးတယ်ပေါ့နော်မိမိပါလေထောပတ်ဦးပါလေတန်ထဲမှာခွဲလိုက်ခွဲလိုက်တဲ့ခါမှာအောက်ကနေကံခံပေါ်မောကနေပြီးတော့နော်အဲထောပတ်ဦး ဒီဟာရေပေါ်ပေါ်လာပါမှာမပေါ်လာဘူးဘာဖြစ်လဲဆိုလို့ရှိရင်ဦးကနင်းမြုပ်တတ်တဲ့သဘောရှိတယ်ကိုချမ်းခွဲရအောင်အဲ့နင်းမြုပ်တတ်တဲ့သဘောရှိတဲ့ဥစ္စာကိုဘယ်တော့ပဲဆူတောင်းနေဆူတောင်းနေရေပေါ်ကိုတက်လာမှာမဟုတ်ဘူးတဲ့ဒါပေမဲ့လို့ပါတယ်ထောပတ်ဒီရေမြုပ်ပါစေရေမြုပ်ပါစေလို့ဆူတောင်းနေလို့ထောပတ်ဒီရေမြုပ်သွားမှာမြုပ်တော့ပေါ်တက်လာမှာဘာဖြစ်လို့လဲထောပတ်ဆိုတ
ဘောဂတရေစီတရေစီဒီဝါရေပုဂ္ဂိုလ်ဟာသူအကုသိုလ်တွေအများကြီးလုပ်ထားမှာဆိုရင်အဲ့ဒီအကုသိုလ်ရဲ့အကျိုးသူဟာလည်းခံစားပြီးတော့အောက်ကိုရောက်မှာပဲအကုသိုလ်ဆိုတာအောက်ကိုဆွဲချရတဲ့သဘောခုနကဦးဇန်ဝဲကြီးမှာပေါ်တော့တဲ့သဘောမျိုးဖြစ်တယ်ကုသိုလ်ကောင်းမှုပြုလုပ်ထားတဲ့ပုဂ္ဂိုလ်ဟာရှင်ဝါတရေစီဒီဖြစ်စီဆုတောင်းနေဖြစ်စီဆုမတောင်းနေဖြစ်စီသူဟာအဘောမရောက်လဲရောက်
သူ့ရဲ့ကောင်းမှုကုသိုလ်မကောင်းမှုအကုသိုလ်ရရင်သူ့ရဲ့တဏှာကြီးပွားကိုအဆုံးပြတ်ပြီးသွားလိမ့်မယ်လို့ဒီလိုခေါ်ထားတယ်ရှိပါတယ်เนาะအဲ့တော့မိမိတို့ရဲ့တဏှာဘွားတစ်ချောင်းလုံးမှာလည်းအဲကုသိုလ်ကောင်းမှုတွေကနေကောင်းကျိုးချမ်းသာတွေကိုပြီးမယ်အကုသိုလ်တွေကနေမကောင်းမှုတွေကိုပြီးမယ်ဆိုတဲ့အသိကိုသိထားရမယ်เนาะဒီလိုတမလုံးဘွားကိုရောက်သွားပြီးတဲ့ဥစ္စာကလည်းအပုပ်ကိုရွှေပြီးတော့ကုသိုလ်ကောင်းမှုပြုလုပ်တယ်ဆိုတဲ့ဥစ္စာကလည်းချွတ်ချော်ဒိမ့်မာပြီးတော့ပေါ့နော်ဒီကလေးတို့တာလူခွန်နိုင်တဲ့ပုံကွာရောက်သွားလို့ရှိရင်နောက်ပိုင်းကလုတ်ပေးနိုင်တဲ့ပုပ်ကိုရဲ့အစွမ်းစားကဒါပဲရှိတယ်နော်ဓမ္မလုံးဘောက်ကိုရောက်သွားပြီးတဲ့ပုပ်ကိုအတွက်စားဖို့တောက်ဖို့စီမံပေးဖို့ဆိုတဲ့အဲအချက်တွေထဲမှာကတော့ဒီကနေပြီးတော့အဲကုသိုလ်ကောင်းမှုပြုလုပ်ပြီးအမြတမ်းပေးဝေသူကတာလူမောနာခေါ်ဆိုအဲဒီကုသိုလ်ရဲ့အဖို့ကိုရတယ်ဆိုတဲ့ဥစ္စာဒါဘယ်လိုလဲဆိုလို့ရှိရင်ဦးဇင်းတို့မောင်လေးကိုမောင်လေးမရှိနေတယ်လို့ခဲတယ်လမ်းပြရတယ်လို့အရှိဘက်မှာရှိမှမသိရနောက်ဘက်မှာရှိမှမသိနော်အဲ့လိုအရှိနောက်တောင်းတော့ဘယ်နေရာမှာရှိမှမသိတဲ့သူကိုမှန်းပြီးတော့ခဲနေပြရတယ်သူကအရှိဘက်မှာရှိနေကိုကနောက်ဘက်ကိုဖြစ်တယ်ဆိုရင်လည်းသူ့ကိုတိကျမှာတိမှာတိပါ့မလားမရှိဘူးနော်အဲ့တော့တမန်တော်ကိုရောက်သွားတဲ့ပုဂ္ဂိုလ်ကိုရနိုင်မဲ့အကြောင်းအချက်တွေညီမှသာလေတမန်တော်ကိုရောက်သွားတဲ့ပုဂ္ဂိုလ်ဟာဒီကုသိုလ်ကောင်းကိုရမှာဖြစ်တယ်နော်တမန်တော်ကိုရောက်သွားတဲ့ပုဂ္ဂိုလ်အကြောင်းအချက်တွေမညီဘူးဆိုရင်ဒီကုသိုလ်ကောင်းမှုရဲ့ပုဂ္ဂိုလ်ဘယ်တော့ပဲကုသိုလ်ကောင်းမှုလုပ်နေလို့ဒီရနိုင်ပါမလားရနိုင်ဘူးเนาะဒါပေမဲ့လို့အဲဦးဇင်းတို့မြတ်စွာဘုရားတဲ့ဘုရားမြတ်ကတစ်ဆင်ဟောတာရှိပါတယ်တမန်တော်ကိုရောက်သွားတဲ့ပုဂ္ဂိုလ်ကိုရည်ရွယ်ပြီးတော့ပြောလို့ကုသိုလ်ကောင်းမှုတွေပြုလုပ်ပါလေအဲကုသိုလ်ကောင်းမှုတွေကိုတမန်တော်ဘောက်ကိုရောက်သွားတဲ့ပုဂ္ဂိုလ်မရရှိတော့ဘူးဆိုရင်ဒီကုသိုလ်ရာလည်းကားဖြစ်တော့မှာပါလားလို့ဒီလိုဟောမေးတဲ့အခါမှာမြတ်စွာဘုရားတဲ့ဘုရားမြတ်ကတင့်အေကိုလာတယ်အဲ့ဒီကိုလက်ဆောင်ပစ္စည်းတွေပေးတယ်အဲ့လိုပေးတဲ့အခါမှာအဲ့ဒီကမယူသွားဘူးဆိုရင်ဒီလက်ဆောင်ပစ္စည်းတွေကလည်းကားဖြစ်သွားတာအဲ့ဒီကိုရှိမှမရှိနေပါရှင်းတာရှင်းအခုလောတမန်တော်ဘောက်ကိုရောက်သွားတဲ့ပုဂ္ဂိုလ်အတွက်ရည်ရွယ်ပြီးတော့ကုသိုလ်ကောင်းမှုတွေပြုလုပ်တယ်သူဟာတာလူခွန်နိုင်တဲ့အနေအထားမရှိဘူးဆိုပေမဲ့ဒီမရှိတဲ့နေရာပေါ်မှာတကယ်လို့ရောက်ခဲ့မယ်ဆိုရင်တော့မှဒီကုသိုလ်ကောင်းမှုကအလဟတာဖြစ်သွားတော့မှာမဖြစ်တော့ဘူးဦးဇင်းတို့တက္ကမကြီးတွေဒါကြီးဒီမကြီးရဲ့တလုံးသားထဲမှာဒီကုသိုလ်ကောင်းမှုကအပြည့်မဖြစ်နေပါဖြစ်နေလားဖြစ်နေမယ်ဒါကြောင့်မလို့တမန်တော်ဘောက်ကိုရည်ရွယ်ပြီးတော့ပြုလုပ်တဲ့ကုသိုလ်ကောင်းမှုဆိုတာကတော့ဦးဇင်းကပြောတယ်တော့မှောင်ထဲမှာမှန်ပြီးတော့ပြန်ပြရတယ်လို့ပဲစိတ်ချရအောင်ငါတို့အဲ့ဒီတရားရှိနေတော့မှကုသိုလ်ကောင်းမှုကိုအပြည့်ဖြစ်အောင်ဖြစ်ထားဖို့လိုတယ်လို့ဒါဖြစ်တယ်လေဒါဒီဝါပြီးတဲ့အခါအဲဒီလိုဆိုရင်ဘုဘုဆရာတော်ရဲ့တရားလည်းပြောရတယ်ဒါတပိလို့တဲ့တရားပေါ့နော်ပုဂ္ဂိုလ်ကိုတပိလို့အောင်ကြိုးစားပြီးတော့ကုသိုလ်ကောင်းမှုတွေပြင်ဆင်ရမယ်လို့တရားနဲ့တရားတွေရှိမှသာပဲဆိုလို့ရှိရင်မသေးချောင်းလားသေချာလားဘုဘုကလည်းသေချာတယ်ပေါ့နော်ကုသိုလ်ကောင်းမှုတမန်တော်ကိုရည်ရွယ်ပြီးတော့တမန်တော်ကိုပြောင်းသွားတဲ့ပုဂ္ဂိုလ်ကိုအမှုထားပြီးတော့
Yeah.
Yeah, they can have you out. Yeah. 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 Y